တို့တက်ခင်မိနေတဲ့မြန်မာပြည်ကြီးမှာသိအချိန်တွေသင်လေးတံပိုးထားစီးပူးတန်းလာတဲ့နဲ့ထောင်စိမ်မခွဲခွာသူအားလုံးနဲ့ခင်းစုံမှာလူသစ်တန်းဆိုတော့အောင်ကောင်းမြတ်ရဲ့အသဲနှလုံးမရှိတဲ့သူ audio TL band promotion ပွဲကိုမေလ19ရက်နေ့ကလှဲရဲစင်တာမှာပြုလုပ်ခဲ့ပါတယ်။ဒီ album ထဲမှာ pop, R&B နဲ့ slow rock တချင်အမျိုးအစား12ပုတ်ပါဝင်ပြီး featuring အနေနဲ့ခိုင်မြဲတင်စာကပါဝင်တည်ဆိုပေးထားပါတယ်။အောင်ကောင်းမြတ်ဟာငငယ်ကလေးကတချင်ဆိုတာဝါသနာပါသူဖြစ်ပြီးအခုတချင် album ထုတ်တဲ့အခါမှာတော့တချင် album တစ်ခုထုတ်ရတာမလွယ်ဘူးလို့ပြောပြခဲ့ပါတယ်။ကျဲဆိုမယ်လို့ပြီးလုပ်တဲ့ချက်အခါမှာပေါ့နော်အစပြီးတော့လုပ်ဖြစ်သွားတယ်ခြင်းလေးစပြီးတော့စူပြည့်တယ်ကျွန်တော်လိုက်မယ်ခြင်းလေးတော့စူပြည့်တယ်ပါလို့အခွေထုတ်မယ်လို့အစတော့ဒီတက်နည်းနည်းစောပြီးတော့ထုတ်မယ်ဒါပေမဲ့အကြောင်းကြီးတော့ကြောင့်မထုတ်ဖြစ်လိုက်ဘူးမထုတ်ဖြစ်လိုက်ပြန်လည်းဒီလာလာပိုင်းခုမှအာကျွန်တော် Airbnb ကိုထုတ်ပြတာပေါ့နော်အခက်ခဲတွေကတော့အခက်ခဲတွေကအများကြီးရှိရပါဘူးဒီအခွေတွေထုတ်စာကတော့ဒီမလွယ်ဘူးနေတော့အခွေတွေလုံးဝအရန်နဲ့ခက်ခဲတယ်နောက်ပြီးတော့နောက်ကနေအများကြီးလူအားတွေကအများကြီးလိုက်ရတယ်အဲ့တော့တော့ခက်ခဲပါဝင်ကူညီတည်ဆိုပေးထားတဲ့ခိုင်မြဲတစ္ဆာကလည်းအောင်ကောင်းမြတ်ကိုအားပေးကြဖို့တိုက်တွန်းစကားဆိုခဲ့ပါတယ်ဒီခွေလေးကဘယ်လိုလဲမောင်လေးရဲ့ပထမဆုံးခွေဖြစ်တယ်ပေါ့နော်သူလည်းရန်ကိုစိတ်လှုပ်ရှားနေတယ်ပေါ့နော်အဲပြောရလို့ချင်းဒီထက်မှပါတဲ့ချင်းလေးရဲ့အကုန်လုံးကလည်းရန်ကိုကောင်းတယ်ရန်ကိုကောင်းတဲ့အခါကျခင်ဗျားနားထောင်ကြည့်စီချင်တယ်ပေါ့နော်တချင်းကတေးစရာတွေရဲ့အကောင်းကြီးကနေမှတချင်းကောင်းလေးတွေပဲသူဆိုထားတာပေါ့နော်သူကအရန်ကိုလည်းအားရတဲ့ချင်းခင်လေးပါပထမဆုံးဖြစ်ဖြစ်တယ်မဲ့သူအားကြီးစူးစမ်းထားပါတယ်ပေါ့နော်အဲကြောင့်မို့အားပေးကြပါအောင်လို့အသင်းလုံးမရှိတဲ့သူတေးရပံကိုဖန်တီးခဲ့တဲ့အောင်ကောင်းမြတ်ကတော့အားလုံးအကြိုက်တွေ့မဲ့ပုံစံတွေကိုဖန်တီးထားတာမို့အကြိုက်ချင်းထက်တူကြားလိမ့်မယ်လို့ယုံကြည်နေပါတယ်။ပထမဆုံးဆိုကျွန်တော်အစ်တတယောက်ဖြစ်နေတဲ့အတွက်ပေါ့နော်ကျွန်တော်အားပေးကြပါတော့အချင်းလေးကိုစမ်းသပ်တော့ဒီပေါ့နော်အဆင်ပြေမယ်ဆိုရင်အားပေးကြပါကျွန်တော်အကုန်လုံးနဲ့အဆင်ပြေနိုင်မယ်ဆိုရင် user အမျိုးအစားနဲ့တော့အကုန်လုံးအကြိုက်တွေ့မဲ့အချင်းမျိုးတွေကိုပဲကျွန်တော်ဖန်တီးထားတယ်ပြီးတော့အားလုံးနဲ့အကြိုက်ထက်တူကြားလိမ့်မယ်ဖြစ်ပါတယ်။